လူကုန်ကူးပွဲစားတဲ့ရောင်းနှဲစရိတ်အတွက်ထိုင်းမြန်မာနှစ်နိုင်ငံရဲ့တပ်ဖွဲ့တွေနဲ့အလို့သမားဆိုင်ရာဖွဲ့စည်းပူးပေါင်းပြီးဆွေးနွေးပွဲပြုလုပ်ခဲ့ပါတယ်သူအောင်သတင်းပေးပို့ထားပါရရှင်။ လူကုန်ကူးခံရမှုတွေအများဆုံးဖြစ်တဲ့မြန်မာထိုင်းနယ်စပ်မလေးရှားထိုင်းနယ်စပ်တို့မှာလူကုန်ကူးခံရမှုတွေပုံမှန်များပြလာတာကြောင့်လူကုန်ကူးပွဲစားတွေကိုဖမ်းဆီးနိုင်ရေးအတွက်ပူးပေါင်းကောင်းထက်ပေါ်ဆောင်ရွက်နိုင်ဖို့ဆွေးနွေးခဲ့ကြတာပါ။ဆွေးနွေးပွဲမှာလူကုန်ကူးမှုနဲ့ပတ်သက်ပြီးနှစ်ဖက်စလုံးမှာအားနည်းချက်တွေရှိနေတယ်လို့ထိုင်းနိုင်ငံဘက်ကဦးဆောင်အဖွဲ့မှုကပြောပါတယ်
ဒီနေ့ရှိပါတယ်ထိုင်းရုံမြန်မာရွှေပြောင်းအလုပ်သမားတွေအတွက်ရပောင်းများစွာလုံးမရှိဘဲနေထိုင်တာမျိုးမဖြစ်စေချင်ဘူးဒါပေမဲ့လုပ်ငန်းမှာခက်ခဲရှိနေတော့ကြံ့ကြရတဲ့အချိန်တစ်ခုဖြစ်လာတယ်ရှစ်ဆက်ပြီးထိုင်းဘက်မှာဦးစားပေးတဲ့လူကုန်ကူးချင်းပညာပေးမှုကိုထိုင်းနိုင်ငံတက်ကြရမှာပြုလုပ်မယ်မြန်မာနိုင်ငံတာဝန်ရှိတဲ့ဂျယ်ရီထဏဆိုင်ရာတွေကိုဖိတ်ခေါ်ပြီးဆွေးနွေ
ဒီနေ့ရုပ်သံကူးမှုတားဆီးနိုင်တဲ့ရည်ရွယ်ချက်ဖွဲ့ထိုင်းရဲ့စစ်တပ်ပိုင်းဆိုင်ရာထိုင်းလူဝင်မှုကြီးကြပ်ရေးနဲ့အလို့သမားရှာဖွေရေးဌာန NGO CBO ဖွဲ့စည်းတဲ့ပူးပေါင်းပြီးလူကုန်ကူးပွဲစားတွေဖမ်းဆီးနိုင်ရတဲ့ပူးပေါင်းကောင်ထက်ပေါ်ဆောင်ရွက်နိုင်ဖို့ဆွေးနွေးကြကြပါတယ်။ဒီရည်ရွယ်ချက်ကကျွန်တော်တို့ဒီထိုင်းမြန်မာနယ်စပ်မှာလူကုန်ကူးမှုနဲ့ပတ်သက်ပြီးတော့ဒီညွန်နယ်ပပျောက်ရေးပေါ့အဓိကတော့အဲ့တော့ပွဲစားများကြောင့်ဖမ်းဆီးရေးအဓိကလုပ်ဖြစ်ပါတယ်။ အောင်မြင်မှုကကျွန်တော်တို့ကနှစ်ဖက်ကိုတော့တရားခံပြန်ဖမ်းဆီးနိုင်ပါတယ်။နောက်လူကုန်ခံရလူတွေကယ်ဆယ်နိုင်ပါတယ်။အဲ့ဒါဒီတရားမဝင်ရှေ့ပြောင်းသွားရတဲ့လူတွေကိုဒုက္ခရတဲ့လူတွေကိုကျွန်တော်နိုင်ငံကူးပေါင်းပြီးတော့ကယ်ဆယ်နိုင်ခဲ့ပါတယ်။2019ခုနှစ်မှာထိုင်းနိုင်ငံကိုရောက်ရှိနေတဲ့လူကုန်ကူးခံရသူ50%ကိုမြန်မာနိုင်ငံကိုပြန်ပို့ခဲ့ပါတယ်။နှစ်နိုင်ငံဆွေ